မနက်ငယ်ရဲ့အမျိုးသမီး rapper ဆိုရဲရဲမှာမိစ္ဆာနေကိုမသိရတဲ့သူမရှိပါဘူး2019ခုနှစ်ကထွက်ရှိခဲ့တဲ့ဈေးပန်းတချင်းလေးမှာဈေးပန်းတွေခင်းခဲ့တဲ့မမမိစ္ဆာနေကအခုတော့ချစ်သူရေးစားလေးတယောက်ရသွားပြီမို့မမဈေးပန်းသိမ့်လိုက်ပါပြီလို့အခုလိုပဲမောင်လေးတွေကိုပြောချလိုက်ပါပြီဒီကနေ့မှလည်းမိစ္ဆာနေရဲ့အင်းအောင်လာရောက်တောင်းရမ်းနဲ့မိစ္ဆာနေရဲ့ချစ်သူဟာအုံဒီငပြောဒီပွဲတွေနဲ့အတူအခုလိုမျိုးရောက်ချလာပါတယ်ဒီတော့မမမိဆန်ကြီးလည်းခင်းထားတဲ့ဈေးပန်းကိုပြန်သိမ်းလိုက်ပါပြီလို့ချစ်စရာပုံတွေနဲ့တင်ပြလိုက်ပါတယ်ရှင်။ကဲမမမိဆန်ကြီးဈေးပန်းသိမ်းလိုက်ပါလို့နော်။